ထိတ်ပေါ့နော်ထိတ်လေးလုံးကို1 9 4 9လို့ထောင်းတယ်သူ့ရဲ့တဝဲတာပေါ့နော်ဒီခေါင်းက8လို့ခွေလိုက်တာပေါ့နော်ခေါင်းက8လို့ခွေလိုက်တယ်ခွေပြီးဆိုမှသူ့ရဲ့တဝဲကြောင့်ပေါ်တက်တော့ပေါ့နော်ဒီခွန်ထိတ်လေးကလည်းသူ့ရဲ့ခွန်လို့ပြန်ပိတ်လိုက်တာပေါ့နော်ခွန်ထိတ်လေးကခွန်လို့ပိတ်တယ်ပေါ့နော်ဟုတ်ကဲ့ဗျဒါပထမကပေါ့နော်ဒုတိယကလို့တစ်ချက်သွားအောင်ပါနော်ဒါလေးက1 9 4 ခွန်လို့ထောင်းတယ်1 9 4 ခွန်ထောင်းတယ်သူ့ရဲ့တဝဲကြောပေါ့နော်ဒီဇောင်း3လုံးကဇောင်းပေါ့နော်3 1ခွန်လို့ပြန်စောင်းလိုက်တာပေါ့နော်8လို့ပြန်စောင်းတယ်စောင်းပြီးမှသူ့ရဲ့အပေါ်တဝဲကြောတက်တော့လေဒီ4ထိတ်လေးက4လို့ပိတ်တာပေါ့နော်ဟုတ်ဒါဒုတိယကပေါ့နော်ဟုတ်ကဲ့တတိယကလေးကိုသွားအောင်ပါတတိယကလေးသွားပြန်တော့လေသူကဒီ1 9 4 ခွန်လို့ထောင်းတယ်1 9 4 ခွန်လို့ထောင်းတယ်သူ့ရဲ့တဝဲတာပေါ့နော်ဒီ3 6နဲ့8လို့တစ်ချက်ပြန်စောင်းတယ်စောင်းပြီးမှသူ့ရဲ့ဘော်တဝဲတာတက်လိုက်တယ်ပေါ့တဝဲကြောချင်းပဲတစ်ထိတ်လေးကလည်း1လို့ပြန်ပိတ်လိုက်တာပေါ့နော်ဒါတတိယကပေါ့နော်ဟုတ်ပထမကလေးကိုပြန်သွားအောင်ဗျဟုတ်ကဲ့ပထမကလေးပြန်သွားတော့သူကဒီခွန်ထိတ်လေးကခွန်လို့ပိတ်လိုက်တယ်နဲ့အောင်9ဝက်ဆင်းတာပေါ့နော်1 2 3 4 5ပေါ့နော်ဒီ6ခါလို့တစ်ချက်ခံတယ်ဒီ6ခါလေးကလည်းသူ့ရဲ့ဝဲကြောပေါ့နော်9ဝဲပေါ့နော်1 2 3 4 5 6ခါလေးက6ခါလို့ပြန်ရိုက်တယ်ရိုက်ပြီးဆိုမှသူ့ရဲ့အောက်တဝဲကြောပေါ့နော်တဝဲကြောဆင်းလိုက်တော့လေဒီခါလေးနဲ့ဒီပရိတ်လေးနဲ့သူ့ရဲ့တဝဲကြောမှာခါလေးကလည်းပုံသေး6လို့တစ်ချက်ထောက်ထားပေါ့နော်6လို့ဒီပရိတ်နဲ့ခါနဲ့6လို့ထောက်တယ်ထောက်ပြီးဆိုမှသူ့ရဲ့တဝဲကြောမှာ8ထိတ်လို့ကြာပေါ့နော်ဒါလေးကခံထားလိုက်တာပေါ့နော်ဟုတ်ကဲ့ဒီ8ထိတ်လို့ဒါလေးကထောက်လိုက်တယ်ထောက်ပြီးဆိုမှသူ့ရဲ့ဘေးမှာကြာတယ်ခဏပေါ့နော်8 5 6ဆိုခဏလေးကြာတာပေါ့နော်ဒီ8 5 6ကိုဘယ်လာလဲပေါ့နော်ဟုတ်8 5 6လေးကလည်းဒီထောက်ထားပေါ့နော်ဒီပရိတ်နှစ်ခုပေါ့နော်ဒီပရိတ်လေးနဲ့ခါလေးပုံသေး6လို့ထောက်တဲ့ဘေးမှာပေါ့နော်တဝဲကြောမှာရှိတဲ့ဒီ9 8 6ပေါ့နော်ဒီ9 8 6ဆိုတဲ့ကဏ္ဍလေးကသူကဒီပရိတ်နဲ့ခါနဲ့ပေါ့နော်6ဖြစ်တဲ့သူ့ရဲ့တဝဲကြောမှာ8ထိတ်လို့ထောက်ပြီးဘေးမှာ8 5 6လေးထွက်တာပေါ့နော်သူကဒီ9 6တွေကိုပုံသေးပေါ့နော်9 6တွေပုံသေးနဲ့8ထိတ်တစ်လုံးမကတ်အောင်ပေါ့နော်ဒါဟုတ်ပထမကတ်ပေါ့နော်ဟုတ်ကဲ့ဒုတိယကတ်လေးကိုသွားအောင်မြတ်ဒုတိယကတ်လေးကိုသွားပြန်တော့လေဟုတ်ကဲ့ဗျဒုတိယကတ်လေးသွားပြန်တော့လေသူက4ထိတ်လေးက4လို့ပိတ်တယ်ပိတ်ပြီဆိုမှသူ့ရဲ့အောက်9ဝက်ဆင်းတာပေါ့နော်1 2 3 4 5ပေါ့နော်အဲ့မှာဒီ6ခါလို့တစ်ချက်ကြတယ်6ခါလေးကလည်းသူ့ရဲ့တဝဲကြ9ပင်တက်ချင်တော့လေ1 2 3 4 5 6ခါလို့ပြန်ကြတယ်ကြပြီဆိုမှအောက်တဝဲဆင်းလိုက်တဲ့ချိန်မှာဒီပရိတ်လေးနဲ့တဝဲကြောမှာခါလေးနဲ့လေပုံသေး6လို့ထောက်လိုက်တာပေါ့နော်6လို့ထောက်တယ်သူ့ရဲ့တဝဲကြောမှာ8ထိတ်လို့လည်းတစ်ချက်ထောက်လိုက်တော့နော်ထောက်ပြီဆိုမှသူ့ရဲ့ဘေးမှာ6 5 6ဆိုတဲ့ခဏလေးကြပေါ့နော်5 6တွဲငိန်ပေါ့နော်5တွဲပေါ့နော်ဟုတ်ဒါလေးရောက်တော့လေဒီမှာသူကသူ့ရဲ့ဘေးမှာပေါ့နော်ဒီ6ပရိတ်ဆိုရင်တော့ဒီပရိတ်လေးနဲ့ခါနဲ့6လို့ထောက်ထားရဲ့ဘေးမှာရှိတဲ့ခဏန်းပေါ့နော်သူကဒီ6 5 6ဆိုတဲ့ခဏန်းလေးပေါ့နော်6 5 6လေးကလေသူက5 6တွဲငိန်မကြပေါ့နော်ဟုတ်ကဲ့ပဲစဉ်းစားလာမသိဘူးเนาะဒီ6 5 6လေးကလည်းဒီ6 5 6လေးကပေါ့เนาะသူက5 6တွေပုံသေးငိန်နဲ့ထိတ်က6ထဲပေါ့เนาะ6 5 6တကွက်ထဲပေါ့เนาะဟုတ်ဒါဒုတိယကပေါ့เนาะတတိယကလေးကိုသွားအောင်တတိယကလေးကိုသွားပြန်တော့လေဒီတစ်ထိတ်လေးကလည်း1လို့ပိတ်တယ်သူ့ရဲ့အောက်9ဝက်ဆင်းတာပေါ့เนาะ1 2 3 4 5ဒီ6ခါလို့တစ်ချက်ခံတယ်သူ့ရဲ့တဝဲကြောပေါ့နော်1 2 3 4 5ပေါ့နော်6ခါလေးကလည်း6ခါလေးကလည်း6ခါလို့တစ်ချက်ပြန်ရိုက်တာပေါ့နော်ရိုက်ပြီးဆိုမှသူ့ရဲ့အောက်တဝဲကြောဆင်းတာပေါ့နော်သူ့ရဲ့ဖေးမှာဒီ break လေးနဲ့သူ့ရဲ့တဝဲကြောမှာခါလေးနဲ့လည်းပုံသေး6လို့ထောက်ထားပေါ့နော်ပုံသေး6လို့ထောက်ထားsorryနော်6လို့ထောက်ထားနော်ဟုတ်ကဲ့ဗျ6လို့ထောက်ပြီးတော့သူ့ရဲ့တဝဲကြောမှာလည်း
ရှစ်ထိတ်လို့ခံထားပါတော့အဲ့မှာသူ့ရဲ့ဘေးမှာကြာမယ်ခဏပေါ့နော်ဟုတ်ကဲ့ဗျသူကဒီမှာ6လို့ဒီဗရိတ်နဲ့ပေါ့နော်ခါနဲ့ပုံသေး6ပေါ့နော်6လို့ထောက်ထားတဲ့ဘေးမှာကြာရခဏပေါ့နော်သူ့ရဲ့ဘေးမှာလည်းအဲဒီ4 6ဒီ96လေးလို့ထောက်ထားပေါ့နော်သူက96တွဲပုံသေးနောက်တွဲနဲ့ကြာပေါ့နော်အဲ့ဆိုရင်456တကွက်သေးပေါ့နော်ဟုတ်ကဲ့ဗျဒီ456လေးပေါ့နော်တစ်ချက်လောက်ပြန်တော့နော်ဟုတ်ကဲ့ဒါတော့ sport site ပေါ့နော်ဟုတ်ကဲ့ဗျဒီ194ခုထောင်နဲ့သူ့ရဲ့တပွဲတာပေါ့နော်ရှစ်လို့တစ်ချက်စောင်းတယ်စောင်းပြီးဆိုမှသူ့ရဲ့တပွဲရောပေါ့နော်အဲတပွဲရောတက်လိုက်တဲ့ချိန်လို့လေခွန်ထိတ်လေးကလည်းခွန်လို့ပြန်ပိတ်တယ်ပိတ်ပြီးပြီဆိုမှသူ့ရဲ့အောက်9ဟန်ဆင်းလိုက်တဲ့ချိန်မှာလေဒီကိုခါလေးကလည်းသူ့ရဲ့တပွဲရောပေါ့နော်9ဟန်တက်တော့ဆိုကိုခါပေါ့နော်ကိုခါလေးကကိုခါလို့ပြန်ရိုက်တယ်ရိုက်ပြီးပြီဆိုမှသူ့ရဲ့တပွဲရောဆင်းတဲ့ချိန်မှာဒီ break ပေါ့နော်ဒီ break လေးနဲ့ခါလေးတပွဲကြောင့်မှခါလေးပုံသေး6လို့ထောက်ထားပေါ့နော်ထောက်ပြီးမှဒီရှစ်ထိပ်လို့တစ်ချက်ထောက်လိုက်တယ်ထောက်ပြီးဆိုမှဒီရှင်း96ဆိုကနန်းလေးကလည်းဒီခုနကတော့ဒီ6ဒီလို break နဲ့ခါနဲ့6ဆိုတဲ့ဘေးမှာရှိတဲ့ဒီ986ပတ်လည်လေးရပေါ့နော်အဲမှာ96တွဲနောက်တွဲညိန်နဲ့ရှင်း96တကွက်သေးပေါ့နော်ဟုတ်ဒါပထမကပေါ့နော်ဟုတ်ကဲ့ဒုတိယကလေးတော့အောင်ဒုတိယကလေးတော့လေဒီ194ခုလို့ထောင်းနေသူ့ရဲ့တပွဲကြောပေါ့နော်301ခုလို့စောင်းလိုက်တယ်စောင်းပြီးရနဲ့သူ့ရဲ့တပွဲကြောပေါ့နော်အဲမှာဒီလေးထိပ်လေးကလည်းလေးလိုပိတ်တယ်ပိတ်ပြီးမှအောက်9ဝင်ဆင်းလိုက်တဲ့ချက်ပဲလေကိုခါလေးကြတယ်ကိုခါလေးကလည်းသူ့ရဲ့တပွဲကြောပေါ့နော်9ဝင်တက်တော့လေကိုခါပေါ့နော်ကိုခါလို့ကြတယ်ကြပြီးမှသူ့ရဲ့အောက်တပွဲကြောပေါ့နော်ဒီ break လေးနဲ့ပေါ့နော်သူ့ရဲ့တပွဲကြောမှာတက်ခါလေးနဲ့ပုံသေး6လို့ထောက်တာပေါ့နော်ထောက်ပြီးဆိုတော့သူ့ရဲ့တပွဲကြောရှစ်ထိပ်လေးထောက်ထားပေါ့နော်6လို့ထောက်တယ်8ထိပ်လို့ထောက်တယ်သူ့ရဲ့ဘေးမှာကြာရတဲ့နန်းပေါ့နော်656သူက96တွဲနောက်တွဲငြိမ်ပေါ့နော်အဲ့မှာဒီဘရိတ်နဲ့ခါနဲ့6လို့ဖြစ်တာလေးရဲ့ဘေးမှာရှိတယ်ဒီ656ဆိုတဲ့နန်းလေးကလည်း656ပေါ့နော်96တွဲနဲ့ဆို656တကွက်ထဲပေါ့နော်ဟုတ်ဒါဒုတိယကပေါ့နော်ဟုတ်ကဲ့တတိယကလေးကိုသွားအောင်ဗျ194ခုလို့ထောက်တယ်သူ့ရဲ့တပွဲရောက်ပေါ့နော်ဒီ306နဲ့ပေါ့နော်ဒီ306နဲ့ဆိုတာလေးပြန်ဆောင်းထားပေါ့နော်စောင်းပြီးရနဲ့သူ့ရဲ့တဝဲရောဖြစ်တဲ့ချက်တော့လေဒီတစ်ထိတ်လေးကလည်းတစ်လို့ပြန်ပိတ်တယ်ပိတ်ပြီးဆိုမှသူ့ရဲ့အောက်9ဝဲဆင်းလိုက်တဲ့ချက်တော့လေဒီကိုခါလေးရပေါ့နော်သူ့ရဲ့တဝဲက9ဝင်တက်တော့လေကိုခါလေးပဲကြာပါနော်ကိုခါလေးရိုက်လိုက်တယ်ရိုက်ပြီးဆိုမှသူ့ရဲ့အောက်တဝဲရောဆင်းတဲ့သူ့ရဲ့ဘေးမှာပေါ့နော်ဒီ break လေးနဲ့ခါလေးနဲ့လည်းပုံသေး6လို့ထောက်ထားပေါ့နော်ဒါလေးနဲ့6လို့ထောက်တယ်ထောက်ပြီးရှစ်ထိတ်ပေါ့နော်6လို့ထောက်တယ်8ထိပ်လို့ထောက်တယ်သူ့ရဲ့ဘေးမှာကြာမှာခဏပေါ့နော်ဒီ break လေးနဲ့ခါလေး6လို့ဖြစ်တဲ့ဘေးမှာရှိတယ်ဒီ556လေးဆိုတာလေးကလည်းသူက96တွဲအချိန်နဲ့ဆိုရင်556တကွက်သေးပေါ့နော်ဟုတ်ဒါလေးကမိတ်ဆွေတို့တော့ပါနော်ဟုတ်ကဲ့ဗျအားလေးကိုမိတ်ဆွေတို့တော့ပါနော်ဟုတ်